ဒီမှာ edit geometry ဆိုပါပြီစော edit vertices နော် vertex ကို edit လုပ်တာဒီကောင်က geometry ကို edit လုပ်တော့မယ်အဲ့တော့တခြားတော့မဟုတ်ပါဘူးနောက်ထပ် function လေးတိုးလာတဲ့သဘောပါပဲဆိုအဲ့ဒါဆိုရင်ဘာလဲဒီမှာပထမဆုံးပြောချင်တာက cat ဆိုတဲ့ဟာကိုပြောချင်တာ cat နော် cat ကိုပြောမယ်အဲ့ cat ကဘာလဲဆိုတော့ဆိုပါစို့ right click မှာလဲ cat ဆိုတာပါတယ်နော်သူကဘာကိုပြောချင်တာလဲဆိုတော့ဒီမှာပုံစံလေးကိုကြည့်လိုက်သူကလီးရတဲ့သဘောမျိုးပေါ့နော်လီးရဆိုတာဒါပေမဲ့တကယ်တမ်းပြတ်ထွက်သွားတာမဟုတ်ဘူးအဲ့တော့ဒီမှာကြည့်အောင်ဒီ cat function ကိုယူထားပြီးတော့ polygon ပေါ်ကို mouse ကဒီ mouse pointer ကရောက်နေတယ်ဆိုရင်တစ်မျိုးပြတယ် display ကအဲ့တူဒီလိုမျိုးပြနေရင် polygon ပေါ်မှာရောက်နေတယ်ပြီးရင်ဒီမှာ h ပေါ်ကိုရောက်သွားတဲ့အခါကျဘာဖြစ်သွားလဲ h ဒီလိုမျိုးလေး icon ပြောင်းသွားပြီနော် display icon လေးပြောင်းသွားပြီးရင် vertex ပေါ်ရောက်သွားရင်တစ်မျိုးပြတယ်ဟုတ်ပြီနော်အဲ့တော့သူ့မှာ၃မျိုးပြလိမ့်မယ် polygon ပေါ်မှာတစ်မျိုးပြတယ် h ပေါ်မှာတစ်မျိုးပြတယ် vertex ပေါ်ရောက်ရင်တစ်မျိုးပြတယ်ဟုတ်ပြီအဲ့ဆိုရင်သူကဘာလုပ်တာလဲဆိုတော့အတစ် connect ထက်ပို့ပြီး powerful ပို့ဖြစ်တယ်ကိုဆက်ချင်တဲ့ကောင်လေးပေါ့နော်ဒီကနေမကြည့်ဖြတ်လိုက်မယ်ဆိုတော့ polygon ပေါ်မှာမရက်ဖဲနဲ့ဒီကောင်လေးဆက်သွားလိုက်မယ်နော် click တစ်ချက်ချဆိုအဲ့ဒါဆိုရင်ဒီမှာနောက်ထပ်တစ် line ထွက်လာပြီတွေ့လားစောက connect နဲ့ပုံစံတူတယ်တိုးတော့ तू ကပို့ပြီး powerful ဖြစ်တယ်ဆိုတာကိုလိုချင်သလိုလုပ်လို့ရတယ်ပြီးရင် तू ကသူ့မှာဂျားကန်နေပါနေ तू ဂရုမစိုက်ဘူးတကယ်လို့ဒါကိုယ့်ရဲ့ point ဒီ polygon ပေါ်မှာရက်လိုက်တယ်ဆိုတော့ဒီမှာ click တစ်ချက်ချကြည့်လိုက်ရင် polygon ပေါ်မှာလည်းရက်လို့ရတယ်ဟုတ်ပြီနော်တို့တော့သူ့မှာ auto ဘာပြပေးလဲဆိုတော့ destination သိကြတဲ့ point တစ်ခုကဒီနေရာမှာရက်လို့မရဘူးအဲ့တော့ဘယ်ဟိုဒီကိုကတ်မှာလားဒီမှာအဆုံးသတ်ပေးပေါ့နော်အဆုံးသတ်မြင်ကိုသူက auto suggestion ပေးတယ်ဒီဟာနဲ့ဆိုရင်ဒီအောက်က point နဲ့နီးသွားတဲ့အတွက်သူရဲ့ destination အဆုံးသတ်ကိုဒီကို suggestion လုပ်ပေးတယ်ဆိုတော့ဒီဘက်ကိုသွားကြည့်လိုက်ရင် auto သူ့ရဲ့ suggestion ဒီကောင်ကိုလာဆက်ပေးပါဆိုတော့ပေါ့အဲ့သူ့ရဲ့ rules က vertex တစ်ခုဒီ point တစ်ခုဒီpolygon ဂျာကြီးအလယ်ကြီးမှာထီရက်မနေဘူးသူ့အဆုံးသတ်ဒီ point တစ်ခုမှာပဲသွားပြီးအဆုံးသတ်တယ် okay ဒါမျိုးဆိုရင်လုပ်လို့ရတယ်ဆိုတော့ तू ကအတစ်တော့ဟာတွေကိုလိုက်ပြီးတော့ click တစ်ချက်လိုက်ချပေးရုံနဲ့သူ့ကို connect ဆက်ပေးတယ်နောက်ထပ် powerful ဘာပို့ဖြစ်တယ်လဲဆိုတော့ဒီမှာကြည့်အောင်စောတော့ကဒီဟာနဲ့ဒီကိုဆက်ချင်နေဆိုရင် connect တော့မရခဲ့ဘူးဟုတ်ပြီနော် right click connect လုပ်ကြည့်အောင်မရအောင်တို့တော့ဒီမှာ cat ဆိုရင်ဒီကနေစတယ်ဒီမှာကြည့်ဒီကိုလာဆက်တယ်နော် click တစ်ချက်ချလိုက်တယ် right click နှိပ်လိုက်တယ်ဆိုရင်ဒါ function ကထွက်သွားတယ်ဒီတိုင်းဆိုရင်တော့ရသွားပြီတွေ့လားနောက်ပြီးတော့ဒီမှာနောက်ထပ် vertex ကို auto သူက fade out လုပ်ပေးဖြည့်လိုက်တယ်ဆိုလိုတဲ့သဘောကမင်းဒီကောင်ကနေဒီကောင်စီကို line နဲ့သွားဆက်ချင်တယ်ဆိုရင်မဖြစ်မနေဒီအလယ်မှာတော့ point ရှိတဲ့နေဆိုတဲ့ဟာကိုသူက system က auto သိပေးတယ် auto ပြောတယ်ပေါ့အဲ့အတွက်ဒီဟာကိုauto fade up လုပ်ပေးတယ် point တစ်ခုထပ်ပြီးတော့အဲ့လိုလုပ်ပေးခြင်းအပြင် cat ကိုလိုချင်တဲ့ vertex ဒီ polygon တွေ segment တွေထပ်တူးခြင်းနဲ့ဆိုရင်သူ့တေချာပေါက်ဒီ cat ကပို့ပြီးတော့အသုံးဝင်တယ်ပေါ့နော်အခုကြည့်အောင်ဒီကနေဒီအထိသွားဆက်ခြင်းတယ် don't need to care အလဲမှာဘာတွေဘယ်လိုရှိနေလဲ view size မလို့ပဲနဲ့ဒီကနေဒီ point ကနေဒီ ထိကို cut လုပ်ခြင်းနဲ့ဆိုရင်မှတ်ပြလိုက်အဲ့ဆိုရင်ဂျားထဲမှာသူဒီအစမှတ်နဲ့အစုံမှတ်ဂျားထဲမှာရှိသမျှဟာတွေကိုဘယ်လိုပဲဖြစ်နေသူဒီ auto သွားပြီးတော့ system ကအတစ် vertex တွေဒါမှမဟုတ်ရင်အတစ်တော့ segment တွေကိုလိုက်ပြီးတော့တစ်လျှောက်လုံးလိုက်ဖြည့်ပေးလိုက်တယ် okay so ဒီလိုလုပ်ခြင်းအပြင်ကိုလိုချင်တဲ့အမှာ line ဒီ line လေးကိုလိုချင်နေဆိုရင် cat လုပ်ပေးခြင်းအပြင်ရနိုင်တယ်အဲ့တော့ cat ဒီစော connect ထပ်ပို့ပြီး powerful ဖြစ်သွားပြီအဲ့တော့ဒီကနေဒီအထိလာပြီးတော့ဆက်ချင်နေဆိုရင် okay ဆက်လိုက်အလဲမှာဘာရရှိခဲ့သူ don't care သူရုပ်မဆိုင်ဘူးကိုလိုချင်တဲ့တစ်လျှောက်လုံးဖြစ်နေတဲ့ကောင်ကိုသူကအတစ်တော့ HD vertex တွေဖြည့်ပေးခြင်းအပြင်သူဒီဆက်ပေးတယ် okay so ဒါက cat သူ့ဘယ်နေရာမှာတုံးလဲဆိုရင်နောက်ပိုင်း modeling တွေမှာခုနလိုပေါ့ vertex တွေကိုတွားပြီးဆက်ချင်တဲ့အခါမျိုးတွေမှာသူ့ကိုတုံးတယ်နောက်တစ်ခုဒီလိုမျိုးကန့်လန့်ပြတ်မြင်းတွေတို့
လိုအပ်တဲ့ခါမျိုးတွေမှာသုံးတယ် okay cut ရပြီဆိုတော့နောက်တစ်ခုပါပြောမလဲဆိုတော့ quick slice ပေါ့နော် quick slice ကိုနှိပ်လိုက်တယ်ပြီးရင်ဒီမှာကြည့်အောင် quick slice ဆိုတာဘာလဲဆိုတော့အမြန် quick ဆိုအမြန်ပေါ့နော် slice ဆိုတော့ဒါ slice ဖြတ်ပြီးချလိုက်တဲ့သဘောပဲအဲ့တော့သူကအမြန်ဆိုတော့အခုဒီမှာကြည့်အောင် pointer လေးကိုကြည့်မယ်နော် icon လေးကပုံစံမျိုးဒီတိုင်းလေးပဲပြနေသူကသူ vertex ပေါ်ရောက် segment ပေါ်ပဲရောက်ဒီ edge ပေါ်ပဲရောက် polygon ပေါ်ပဲရောက်သူ့ရဲ့ icon ပုံစံမပြောင်းသွားအောင်တွေ့လား okay ဆိုလိုတဲ့သဘောကသူ့ကိုကြိုက်တယ်လို့ဖြတ်လိုက်အဲ့တော့ဒီမှာ click တစ်ချက်နှိပ်လိုက်တယ်ပြီးရင် left click ကမလွတ်ဘူးနော် drag ဆွဲလိုက်တယ်အဲ့တော့ဘယ်လိုဖြတ်ချင်လဲဒါအမြန်လှီးလိုက်တဲ့သဘောပေါ့အဲ့တော့ဒီဆက်လုံးကို okay ဒီအတိုင်းကန့်လန့်ပြက်မြင်းတစ်ခုဖြတ်ချင်တယ်ဆိုရင်ဖြတ်လိုက်ပြီးရင်ဒီမှာ okay drag ဆွဲထား drag ဆွဲထားစရာမလိုဘူးเนาะပထမ click တစ်ခုချလိုက်တယ်ပြီးရင်ကိုယ့်ကိုတတ်မှတ်လိုက်အဲ့တော့ဒီအချိန်လေးမှာအကိုလွတ်ထားတဲ့လက်ကအဲ့တော့ drag ဆွဲစရာမလိုဘူးကိုလိုချင်တဲ့ဒီတိုင်းဖြတ်ချင်လား okay ဒီတိုင်းဖြတ်လိုက်ရအောင်เนาะကိုလိုချင်တဲ့နေရာရောက်ပြီဆိုရင် left click တစ်ချက်ထပ်နှိပ်လိုက် so အဲ့လိုလုပ်လိုက်တာ ਨੇ ဘာဖြစ်သွားလဲဆိုတော့ကိုလှီးလိုက်တဲ့ကောင်တွေ့လားเนาะ quick slide လုပ်လိုက်တော့သူအဲ့ line သွားလိုက်တဲ့ရှိသမျှဟာအကုန်လုံးသူက light ဖြတ်သွားတယ်ဟုတ်ပြီเนาะနောက်ထပ် light အသစ်တက်ထပ်တိုးသွားတယ်ဆိုတဲ့သဘောပေါ့ line เนาะဒီမှာသူ light ပြီးဖြတ်ပြီးတယ်အဲ့တော့ဒီ function ကလောလောဆယ်မထွက်သေးဘူးเนาะ right click နှိပ်သေးတဲ့အတွက်ထပ်ပြီးဖြတ်ရအောင်ဒီတိုင်းဖြတ်ကြည့်မယ် okay left click နှိပ်လိုက်တယ်ဆိုတော့ left click လည်းလွတ်လိုက်တာ ਨੇ သူဒီကိုခုနကန့်လန့်ပြတ်လုပ်ပေးတဲ့ direction အတိုင်း ST အသစ်ထွက်လာတယ်ဟုတ်ပြီနော်အဲ့တော့ तू ကဘာဖြစ်သွားလဲဆိုတော့ तू က cat နောက်တစ်မျိုးပေါ့နော် cat လုပ်ပြီးတယ် cat လုပ်တာစောစောကိုလိုချင်တဲ့အတိုင်းလေးလိုက်ဖြစ်ရုံပဲသို့တော့ဒီကောင်ကကြတော့ပို့ပြီးမြန်သွားတယ်နောက်တစ်ခုဟိုးကွယ်နေတဲ့ vertex ကွယ်နေတဲ့မျက်နှာပြင်ကိုမှ तू ကလုံးဝလှီးပလိုက်တဲ့သဘောပေါ့နော်ဒီလိုကန့်လန့်ပြတ်မြင်ဆွဲလိုက်တယ်အဲ့ကြားထဲမှာရှိနေသမျှ polygon တွေမျက်နှာပြင်တွေအကုန်လုံးလှီးထုတ်လိုက်တဲ့သဘောပဲအသစ်ထည့်ပေးလိုက်တဲ့သဘောပေါ့နော်ဆိုတော့ဒီကောင်ကိုလည်းတချို့တနေရာတွေမှာသုံးဖို့လိုအပ်လာလိမ့်မယ်ဆိုဒါကိုလည်းသူ့ရဲ့ function လေးဘယ်လိုလုပ်တယ်ဆိုတာကိုသိထားဖို့လိုအပ်မယ် okay so ဒါပြီးရင်ဒီထဲကနေအကိုတို့ကကျန်တဲ့ဟာတွေကိုအများကြီးမသုံး cat နဲ့ slice လောက်သုံးမယ်နောက်တစ်ခုဘာကိုသုံးနိုင်သေးလဲဆိုရင် make planar เนาะဒီကောင်အကြောင်းပြော make planar ပေါ့နော်အဲ့တော့ဒီကောင် right click နှိပ်လိုက်မယ်နော် function ကထွက်သွားရအောင်ပြီးရင်ဒီမှာကြည့်အောင်အပေါ်က vertex လေးတွေကို select မှတ်မယ်နော် select မှတ်ပြီးတော့ make ဘာလုပ်လဲ planar နော် sorry planar လို့planar လို့ပဲခေါ်မှာ make planar plane တစ်ခုဖြစ်အောင်လုပ်လိုက်တဲ့သဘောဆိုတော့စောစောတော့ဖြစ်ချင်တယ်လို့ဖြစ်နေတဲ့ကောင်တွေဒီမဖြစ်တော့လဲဆို plane တစ်ခုပေါ်မှာသွားပြီးကက်လိုက်တယ်ဆိုတဲ့သဘောမျိုးဟုတ်ပြီနော်အဲ့ဒီမှာကြည့်အောင် plane တစ်ခုဖြစ်သွားပြီသူတို့ရဲ့ level တွေဒီညီသွားပြီဟုတ်ပြီနော်ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့သူတို့ကပေါင်းသွားတာတော့မဟုတ်ဘူးနော်ဒီရှိသမျှ select မှတ်ထားတဲ့ vertex တွေအကုန်လုံးကိုသူက plane ပြားတစ်ခုပေါ်မှာဆွဲတင်လိုက်တဲ့သဘောပဲ okay အဲ့ဒါဆိုရင်ဒီမှာဒီဘက်ကကောင်တွေလောက်ကြည့်အောင်ဒီကောင်လေးကိုလည်း make planar တွေ့လားသူဒီအပြား plane တစ်ပြားဖြစ်အောင်သူကလုပ်လိုက်တယ်မျက်နှာပြင်တစ်ခုပေါ်မှာတင်လိုက်တဲ့သဘောမျိုးပေါ့ okay ဆိုတော့ဒီဟာဒီ function ဒီလည်းတစ်ချိန်မှာလိုအပ်လာလိမ့်မယ်เนาะအဲဒီ modeling လုပ်တဲ့အခါမှာလိုအပ်လာရင်သုံးဖို့လိုအပ်မယ်အဲ့တော့ make planar plane များဖြစ်အောင်လုပ်လိုက်တယ် okay ဒါပဲသူရဲ့ function နဲ့ so အဲ့ဒါပြီးရင်နောက်တစ်ခုသူ့မှာ x ဝင်ယူ y ဝင်ယူ z ဝင်ယူအဲ့ဒါတွေလည်းပါသေးတယ်အဲ့ဒါပါလဲဆိုတော့အခုကြည့်အောင်နော် x ဝင်ယူအတိုင်း x ဝင်ယူအတိုင်းတညီတည်းဖြစ်ချင်တယ်ဆိုရင်ဆက်လက်မှတ်ထားသမျှ vertex တွေဒီ x ဝင်ယူမှာပဲတညီတည်းဖြစ်ချင်ဒီမှာကြည့်အောင်
x ဝင်ရိုးတိုင်းတညီရဲ့ဖြစ်သွားပြီတွေ့လားတကယ်တမ်းသူ့ကိုဒီတိုင်းရဖို့ဆိုရင်လိုက်ပြီးတစ်ခုချင်းစီရွှေ့ပြီးတော့မှဝင်ရိုးတစ်ခုလည်းကိုကြာအောင်ရွှေ့ရမယ်နော်ပုံမှန်အဖြစ်ဆိုရင်သူ့ကိုဒီနေရာမှာဆိုပါစို့အားလုံးကိုညီစေခြင်းနဲ့ဆိုရင်တစ်ခုချင်းစီရွှေ့ဟလာအဲ့မျိုးရွှေ့နေရမှာအဲ့မျိုးမရွှေ့တော့ဘဲနဲ့ဘာလုပ်လိုက်လဲဆိုသူ့အမြန်သွားပြီးတော့ x ဆိုတဲ့ဟာလေးကိုနှိပ်လိုက်ရုံနဲ့ဆက်လက်မှတ်ထားတဲ့ကောင်လေးတစ်ခုလုံးဒီ x ဝင်ရိုးမှာမပြေးညီတယ်ဖြစ်သွားမယ်စောစောက planar လုပ်တဲ့ပုံစံမျိုးခက်ဆင်မယ်သို့တော့ तू ကဘာဖြစ်လဲဆိုတော့ပိုပြီး specific ဖြစ်တယ် x ဝင်ရိုးမှာပဲ तू အကုန်ညှိမယ် okay ဒါက x ဝင်ရိုးအဲ့ဆိုရင် control z ပြန်သွားလိုက်မယ် y ဝင်ရိုးမှာလုပ်ကြည့်အောင် y ဝင်ရိုးဒီကောင်နော် y ဝင်ရိုးနှိပ်လိုက်မယ်ဆိုတော့ y ဝင်ရိုးမှာလာပြီးတော့ तू အကုန်လာပြီးဆက်လိုက်မယ်အကုန်လာပြီးရှိမယ်ပေါ့နော်ဆိုတော့ဒီလိုမျိုးဆိုရင်ဒါ y ဝင်ရိုးအတိုင်းတပြေးညီတယ်အားလုံးကို move လုပ်လိုက်တာ okay ဒါက y ဝင်ရိုး okay control z ပြန်နှိပ်လိုက်မယ် z ဝင်ရိုးတော့ကြည့်အောင် z ဝင်ရိုး okay z ဝင်ရိုးဆိုရင်ဒီအပေါ်ပေါ့နော်ဒါဆိုရင် planar နဲ့ဆင်သွားပြီเนาะအဲဆိုရင်သူဒီ plane ဒီ z ဝင်ရိုးအတိုင်းအားလုံးကိုလာပြီးတော့တပြေးညီတယ်လာပြီးတော့ move လုပ်တယ်အော်ဒီမှာအဲဆိုရင်အပေါ်ပိုင်းတစ်ခုလုံးရင် select မှတ်မယ်เนาะတစ်ခုလုံးရင် select မှတ်တယ်ပြီးရင် z ဝင်ရိုးအတိုင်းညှိကျင်တယ်ဆိုရင်ဒါမှဖြစ်သွားမှာဟုတ်ပြီเนาะအဲဆိုရင်အားလုံးကိုတပြေးညီတဲ့ z ဝင်ရိုးအတိုင်းညှိကျင်တယ်ဆိုရင် select မှတ်ပြီးရင် z ဝင်ရိုး z လေးကို click နှိပ်လိုက်တာနဲ့ဒီ function ကိုအမြန်ဆုံးရနိုင်တယ် okay အဲ့လိုလုပ်ပေးခြင်းအပြင်အခုတို့တရားလေးကိုလည်းနောက်တစ်ချိန်မှာအသုံးများလာလိမ့်မယ်เนาะ make planar ဆိုတော့တော်တော်တိုင်အောင်တိတ်မသုံးတော့ဘူးဘယ်ဟာတွေသုံးလဲဆို x လား y လား z လားအဲ့ဟာမျိုး specific ဖြစ်တဲ့နေရာတွေမှာ x y z ကိုပဲနောက်ပိုင်းမှာအသုံးများလာလိမ့်မယ် okay so အဲ့တော့အကြမ်းများတင်သိထားမှာဝင်ရိုးတစ်ခုခုကိုလာပြီးတော့ရှိသမျှ selection မှတ်ထားသမျှ vertex တွေတပြေးညီတဲ့ဖြစ်ခြင်းတဲ့အခါမှာကြာရင်ဒီလို x y z ထဲကတစ်ခုခုကိုလာရွေးပြီးတော့လုပ်ပေးရမယ် okay ဒါဆိုရင်ဒီ edit geometry တွေကedit geometry တွေကဒီလောက်ဆိုရင်ဒီလောက်သိထားရင်ရပြီကျန်တဲ့ဟာတွေအကူလို့တိတ်မသုံးဘူးဒီ slice plane တို့နောက် height to height တို့ပေါ့နော်ဒါတွေကအခုလောလောဆယ်အခုလို့ဟိုမှာတိတ်အသုံးမဝင်သေးဘူးအဲ့အတွက်အခုလို့အဲ့ဟာတွေစက်မပြောတော့နော် so ဒီကောင်ကဒီလောက်ဆိုရင် edit geometry ခေါင်းစဉ်အောက်မှာပြီးသွားတဲ့လောက်ရှိပြီနော် so ညာလောလောဆယ်မှာ no choice ပဲဒီ function တွေသိအောင်လုပ်ထားဖို့လိုရမယ်အဲ့ဆိုရင်ဆက်သွားရအောင်နော်နောက်တစ်ခုကဘယ်ကိုသွားမလဲဆိုတော့ subdivision surface ဒီကောင်လည်းအခုလိုမတုံးတဲ့လောက်ပဲเนาะမတုံးတဲ့လောက်ပဲဆိုတော့အခါမှာညာအဲ့လိုပဲထားပါတော့မတုံးတဲ့လောက်ပဲအဲ့အတွက်ဒီကောင်ကိုလည်းလောလောဆယ် skip လုပ်ခဲ့မယ်เนาะသူကနောက်ပိုင်းမှာဒီ nav subdivision လို့ဒီ interpolation တောက်လေးတွေပဲနောက်ပိုင်းမှာတုံးတယ်အဲ့ဒါတော်တော်လေးမတုံးဖြစ်ပါဘူးအဲ့အတွက်အခုခြံထားခဲ့တော့မယ်ပြီးရင်ဒါခုန skip လုပ်ခဲ့ပြီး subdivision displacement လည်းလုပ်ခဲ့ခြံထားခဲ့ပြီး vertex properties အဲ့တော့ဒီကောင်ကလည်းအခုမတုံးတဲ့လောက်ပဲเนาะဒီပုံမှန်ဒီ architectural ဟိုမှာတချို့ဟာတွေကကြတော့ animation တို့အရန် complicated ဖြစ်တဲ့ modeling တွေမှာသုံးဖို့အတွက်ထည့်ထားပေးတာဆိုတော့ဒီလောက်ဆိုရင်အခုတို့က vertex level ကနေသုံးလို့လုပ်လို့ရတဲ့ function တွေဒီလောက်သိထားရင်ရပြီနော်ဒီနေရာမှာ vertex ကပြီးပြီ okay အဲ့တော့သိထားသမျှ function တွေဒီအများကြီးမပါဘူးအဲ့တော့ right click ထဲမှာတော်တော်များများအားလုံးပါလိမ့်မယ်နော် right click ထဲမှာပါမလဲ cat ပါမယ် quick slice ပါမယ် repeat ဆိုတော့တိတ်မတော်ဘူး okay နောက်တစ်ခုပါလဲဆိုတော့ create လဲတော့ဒီနေရာမှာမတော်ဘူး remove 3ကောင်းသုံးနိုင်တယ် break 3ကောင်းသုံးလိမ့်မယ် connect သုံးတယ် h2 လဲသုံးရမယ် chamfer လဲသုံးဖို့လိုရင်လိုရမယ် well target work ဒီလောက်ဆိုရင် vertex level ကနေ load function ရပြီ okay ဒါဆိုရင် vertex ကပြီးသွားပြီ